be a man, if you don't take your man. On him as a PDF, ကျွန်တော်ထုတ်တာစောတော့เนาะဒါကျွန်တော်အောင်မြင်ပါစေအစဉ်တကယ်တော့အခုအောင်နေပြီလေเนาะဆိုတော့ဘလို့တော့တိုက်နေလဲဆိုကိုစောယူတီးတယ်လို့အသေးကျွေးနေတာဟုတ်မလားတီးနေတဲ့ drum ကျွန်တော်မြန်မာပြည်ကိုအတင်းဖို့ပြောရတဲ့အခါမှာတော့ကျွန်တော်ပြပြပြောင်းလေးဆော့ဖ်ဒီချင်းလေးဆိုတာဆစ်အာနာချင်းကြဆုံးရေတော့ရေတော့ရေဘောမကကြကြမယ်ဒီခါကျွန်တော်အတင်းပါလေးမြန်မာပြည်ဆိုတဲ့ချင်းလေးကိုကျွန်တော်ပြဆိုချင်ပါတယ်ဘာလို့ကျွန်တော်ရေမီရမိုးတန်နေနဲ့ပြည့်နေတာဗောနော်မိုးတန်နေနဲ့ပြည့်နေတဲ့အခါကျွန်တော်အတင်းနာဖို့အားပေးနေတဲ့ချင်းလေးပါ